အမရိနှင်းစီကြနဲ့အယ်ဒီတာထုတ်ဝေသူတအူးဖြစ်တဲ့ကိုဝေယံဟိအသက်ခံရမှုကကျူးလွန်သူလို့ဆိုသူအမျိုးသားနှစ်ဦးနဲ့အမျိုးသမီးတအူးတို့ကိုဇွန်လ16ရက်နေ့ကအရှိပိုင်းခရိုင်တရားရုံးမှာတရားအကြိမ်ရုံးထုတ်ခဲ့ပါတယ်။ဒီကနေ့ရုံးချိန်မှာတရားလိုဖြစ်သူဦးစိန်အုပ်ရေးသားခဲ့တဲ့စောင်မားကိုတတိကံအဖြစ်တင်သွင်းတဲ့အတင်ကိုရုံးတော်တို့နှစ်ဖက်ရှောက်လဲချက်ပြီးတင်ပြခဲ့ရလို့သိရပါတယ်။အဲဒီရုံးချိန်မှာမာယာထောင်ချောက်လာအမည်ရှိစောင်မားကိုတတိကံအဖြစ်တင်သွင်းမှုတရားရုံးကိုရှောက်ထားခဲ့ပြီး တကယ်လို့ဦးစိန်အောင်ရဲ့ရှိနေကလက်မခံတဲ့ကြောင့်တင်ပြခဲ့လို့သိရပါတယ်။တမ िणी နေ့စီကြတဲ့အယ်ဒီတာကိုယန်ဟိန်းအသက်ခံရမှုမှာဖမ်းဆီးခံရတဲ့သူ၃ဦးဖြစ်တဲ့ကျွလွန်သူအောင်ကိုကိုနဲ့ပြည့်သူနိုင်တို့နှစ်ဦးကိုရာဇဝတ်ကြီးပုံမှ332နေ အန်ကူကူရဲ့ဇနီးဖြစ်သူမအယ်နီကိုရာဇဝတ်ကြီးပုံမှန်200 200အရှိပိုင်းခရိုင်တရားရုံးဒုခရိုင်တရားကြီး6တရားခွင်မှာဥစိန်အုပ်ကတရားလိုပြုလုပ်တရားစွဲဆိုထားတယ်လို့သိရပါတယ်။တပ်သေးကံတင်တင်မတင်ကိုနှစ်ဖက်အပြန်အလှန်ရှောက်လွဲတင်ပြကြပြီးတရားသူကြီးအနေနဲ့ရုံးချိန်ကိုလာမယ့်ဇွန်လ22ရက်နေ့ကိုချိန်ဆထူလိုက်ပြီးအဲ့ဒီနေ့မှာတပ်သေးကံအဖြစ်ဆောင်းမကိုလက်ခံတင်မတင်ရုံးတော်ကအမိန့်ချမှတ်ပေးမှာဖြစ်တယ်လို့သိရပါတယ်။အဆိုပါအမှုကိုဆက်လက်ဆစ်ဆေးဖို့တရားလိုပြတပ်သေး32ဦးထိရုံးတော်သို့တင်ပြထားတယ်လို့ဆက်လက်သိရှိရပါတယ်။